没有这个的，谁敢收路面？谁敢收过来的？赔礼物打收来呀的。OK 吧，这个三明治吧，就是你的卡，把这个啥人搞没来，就我身上的呀，就我他妈立体个养你的，就是看哪里的，谁嘛做比较，就是我里的做强没。我也用的也不，我也用的都酷酷不 ，no。但是就白家的那些材料，比如说就嘟嘟，啥家没 ，no。白的啥也搞不来，就那嘟嘟身体不多比多，我不，他把我阿啥的，不噜不噜，吃累是吧？就嘟嘟这家没 ，no。OK。好 ，OK 吧，对吧？他把我的这个这东西给拉完了，别的吧，就说身体给养的了吧？他给这个他把我的立高立正立高这东西给压完了。就看那呢，你身体嘛，就说啥子啊，例如下家们喏，他把我阿点皮拉的，就说一点啊，啥子啊，例如就说不能下面的是吧，就说就这家们喏 ，OK， 就到呗。啊，莫爱去啊，宝贝。呀，来，搞搞搞。我哭，哎，不要吃这不。好给吧，你妈妈妈钥匙吧，就，你哦，我选你听嘛，这东西去吧的，你要去吧，小皮做你家的，好给吧。好苗子呢。没有这苗子呗，路都拉高路远的。哎，我要在干嘛？别看俺家咋的，绵绵的，啥来家了？我呀。毛细棉的麻绳，有压力多嘞。好干嘛？就我地水麻绳来地路包，地路没有的包。就我一开麻绳了，没有路靠的。就我一我不麻路绳。这地可有路口没停嘛的？地西马水多少就俺们家就西巴的。大家你不要叫了地地湖阿伯，地没有地过叫了哇，地点啥路？没搞地吧不叫了，一看有啊，啥啥里呢？湖阿伯黑里呢不？湖阿稻城里谁家吧没？大家哎地吧，地没有呢叫了路，湖湖阿下坡这你不要叫了，黑月地坐下家吧没呢？黑月地是吧？哎地黑月吧，叫了路地大嘛就多少就包的，没有地嘛就我就吃吧的。大家哎地吧。不如下面的时候就是一点黑月的，就是多少下家没呢？黑月呢？哎，下来，回家没？下来，随便下。OK。哎，下。几家门都在这儿。我们又下下来。OK 吧，啊，可是就是那个那个湖啊，不，没有人呢，不，这里可有人呢，就是说，这就三门路那边就是说的嘛，地黑里的就是说，多少家吧，地黑过所以，就是一看就说的，跟地黑的可怕的，跟地黑的可怕的，就是说，但是哎，地跟地黑里个不湖啊不，就是说，我说人家是过去的。你刚被好碰见你啊嘞，好吧？这个月呢多吧嘞，下面这个月俺有什么好吧不？第六把刚被很了好吧嘞，第六第二把好吧不？这个月没好不呢？这个月呢你得先买点放妈妈收银了吧？第六好不 ？OK， 那就阿姑呢阿平里个就阿代表了出来比说就阿罗阿哦就阿罗第二个做比就阿罗第六 A 的好吧不？没有嘞呢就阿罗不罗啥么嘞说就阿第六第几位呢 ？OK 来。毛大把皮，好干吧？啊，可是叫的话的嘛，没破的皮把皮，的嘛该被喊的要把皮，皮了没下皮，的嘛没有的嘞，
약해 비서 저러 디마 여디고 저러 블루 사마레 블루 로무레 소와 저러 두두 찌자메노 오케이 봐 다고 저 제디 크유로 코 와레 저러 마서 마여보 오케이 다서 디마 여네 디카 비한리네 블루 아야다 시앙 호와 힌트 콰 로무레 소와 저러 두두 찌자메노 오케이 봐 디마 여네 디고 저러 디마 예리네 세요 세라이 바메노 Okay, wa. Kuna ga di ma yoe le ko jaro ga phain le ko phya lai ba me no. Okay, wa. Di lo khaung le di ko phya lai da bo no. Okay, wa. A kuna ga di ma ma yoe le di ko jaro ga phain le di ko akong long ko phya lai ba bi. Pyo jaro ga da li ga di hain ma. Di hain le ko jaro ga di dan thi lo ma ya ba bu. Da li ko akong thong lai ya ba me no.디힌고저러와송리마티비어공탕라이바메오케이나사다리가이누주다이누주자메노티오케이와아코나가저디힌리고디캄비힌리고저러와와보어공롱고세라바비세라비저러와송리에내비로디캄비힌리고어공롱고탕라이바메노오케이와ကုန်းလုံးထောင်းပြီးတော့ထိလိုက်ပါမယ်เนาะထိပြီးတော့ထောင်းလိုက်ပါမယ်เนาะဒီကမ်ပီဟောင်းလေးကိုအကုန်လုံးကိုထိပြီးတော့ထောင်းအောင်ပါမယ်ဟုတ်ကဲ့ပါအခုနောက်ထိလိုက်တဲ့ကမ်ပီဟောင်းလေးကိုကျွန်တော်တို့အကုန်လုံးထိပြီးတော့ထောင်းလိုက်ရပါမယ်เนาะဒီဟင်းလေးကလေထောင်းလိုက်မှသူ့ရဲ့အရသာလေးကပိုကောင်းတာပေါ့เนาะဒါကြောင့်အဲ့ဒီမှာဒီကမ်ပီဟောင်းလေးကိုအကုန်လုံးထောင်းလိုက်ပါမယ်ထိပြီးတော့ဟုတ်ကဲ့ပါအခုနောက်ဟောင်းလေးကိုအကုန်လုံးထည့်ပြီးတော့ထောင်းလိုက်ပါမယ်เนาะခရထည့်လိုက်အကုန်ထည့်လိုက်တော့โอเคထည့်ပြီးထောင်းလိုက်ရပါမယ်เนาะဟုတ်ကဲ့ပါဒီမှာခုနကရေနွေးဆူလာပြီဆိုတော့ကျွန်တော်တို့ဒီမှာပေါ့ဒီရေနွေးထည့်မှာကျွန်တော်တို့ငပိကိုထည့်လိုက်ပါမယ်เนาะငပိပါမြင်ငပိစစ်စစ်ပါမြင်ငပိကိုကျွန်တော်ထည့်လိုက်ပါမယ်เนาะပြီးတော့အဲ့ဒီမှာမြင်ငပိလေးကိုကျွန်တော်တို့ကြိုလိုက်ပါမယ်เนาะရေလေးနဲ့ကျွန်တော်မြင်ငပိလေးကိုကြိုလိုက်ပါမယ်ဟုတ်ကဲ့ပါပြီးတော့ခွက်နေနေဖုံးလိုက်မြင်ကပိလေးကိုထည့်ပြီးတော့ခွက်လေးနဲ့နည်းနည်းဖုံးထားပါမယ်နော်ပြီးတော့ကျွန်တော်ကဒီမှာအခုနကကမ်ပီဟင်းလေးကိုကျွန်တော်ကဟိုပါအကုန်လုံးညက်အောင်ကျွန်တော်ထောင်းလိုက်ပါမယ်ဟုတ်ကဲ့ပါအခုနဟိုပါဒီငပိရေကြိုထားတဲ့ခါလေးကျွန်တော်ဆူသွားပြီဆိုတော့ကျွန်တော်ဒီမှာအခုနကမ်ပီဟင်းကိုလေးကျွန်တော်ထောင်းလုပ်ပြီးပါပြီโอเคထောင်းလုပ်ပြီးဆိုရင်ကျွန်တော်ဒီကမ်ပီဟင်းလေးကိုကျွန်တော်ဒီကြိုထားတဲ့ဟိုပါဟိတ်ရေထည့်မှာကျွန်တော်ထည့်လိုက်ပါမယ်နော်ဟုတ်ကဲ့ပါအခုနကျွန်တော်ဒီခုနထောင်းထားတဲ့ကမ်ပီဟင်းလေးကိုကျွန်တော်တို့အတူတူထည့်လိုက်ပါမယ်နော်โอเคပါဒါလီယာဟိုပါပေါ့ငပိရေကြိုထားတာပြီးတော့ဒီခုနထောင်းတဲ့ကမ်ပီဟင်းလေးကိုကျွန်တော်တို့ထည့်ပြီးတော့အတူတူမှုေလိုက်ပါမယ်နော်โอเคပါခုနကမ်ပီဟင်းထည့်လိုက်ရင်ကျွန်တော်တို့အကုန်လုံးကိုမှုေလိုက်ပါမယ်နော်ကမ်ပီဟင်းနေနဲ့ဟိုပါပေါ့ငပိရေနဲ့ကြိုထားတာကိုအကုန်လုံးမှုေလိုက်ပါမယ်โอเคပါအခုနကထည့်ရကျူထားရအောင်စူးသွားပြီဆိုတော့ကျွန်တော်တို့ကဖိတ်ရှင်မှုနဲ့စားလေးနည်းနည်းထည့်ပါမယ်နော်ဖိတ်ရှင်မှုတဲ့အများကြီးထည့်စရာမလိုဘူးနည်းနည်းပွားပွားဆိုရင်ရပါပြီပေါ့နော်မထည့်လည်းရပါပေါ့โอเคပြီးတော့ကျွန်တော်တို့ဒီမှာစားလေးနည်းနည်းထည့်ပါမယ်နော်စားလေးနည်းနည်းထည့်ပါမယ်တိတ်များစရာမလိုဘူးပေါ့နော်အောက်အဲ့ဒါလေးကတတော်ကြီးကိုရှိသွားပါပြီ။ငပိလေးရဲ့ကံပီဟန်းထောင်းတာလေးရဲ့ပြီးတော့ဆားဟဲရှုံမှုထိတော့အကုန်လုံးကျက်သွားပါပြီ။နောက်ဆုံးအနေနဲ့ကျွန်တော်တခုပဲကြံပါတော့တယ်။ Okay နောက်ဆုံးအနေနဲ့ဒီမရွက်လေးကိုကျွန်တော်ကဟိုပါပေါ့ဒီအိုးလေးမှာကျွန်တော်ထည့်လိုက်ရပါမယ်နော်။ဟုတ်ကဲ့ပါဒီမှာဟိရေလေးတခါရေဒီမဲ့ဖြစ်သွားပြီဆိုတော့ကျွန်တော်တို့ခုနကဒီမရွက်ရေဆေးထားတာလေးကိုကျွန်တော်တို့ဖိန်လေးကိုဖြတ်ထားတာလေးကိုကျွန်တော်တို့ထည့်လိုက်ပါမယ်နော်။โอเคပါအခုနားထိလိုက်တဲ့ဟိုပါပေါ့မရွက်တွေကိုကျွန်တော်တိတ်ကျက်စရာမလိုပါဘူးเนาะဟိုကရေကဆူနေပြီဆိုတော့လေခင်းနေပါပါထိလိုက်ရင်ကျွန်တော်တို့ကဒီမရွက်ကကျက်ပါတယ်ဟိုကကျက်တာမျောသွားအောင်လေကျွန်တော်တို့ကဟိုပါပေါ့ဒွင်းထိကအသောက်ကိုစုပ်တဲ့အခါအရသာစုပ်လို့မရဖြစ်တော့မှာပါเนาะဒါကြောင့်အဲ့ဒီမှာရေနည်းနည်းလောက်ဆူတာနဲ့ကျွန်တော်တို့ကထောက်လက်လို့ရပါပြီเนาะဒီကနေ့တိတ်ကျက်စရာမလိုပါဘူးကျက်တာမျောသွားအောင်စုပ်လို့မရဖြစ်တော့မှာလေဟာဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့ရဲ့
ခယူရဲ့ဟိုဘောကံပြီးဟင်းနဲ့ခယူနဲ့ယူဟာချက်လေးကျွန်တော်တို့ကပြီးသွားပါပြီ။โอเคဒါဆိုကျွန်တော်ကဒီယူဟာချက်လေးဘလို့ပုံစံအရသာရှိမလဲဘလို့လှလဲဆိုတော့ကျွန်တော်တို့ဒီကြည့်ကြမယ်နော်ခုလောက်ဆိုကျွန်တော်တို့ရဲ့ဒီမယောလေးနဲ့ကံပြီးဟင်းလေးနဲ့ကျွန်တော်တို့ရခိုင်ယူဟာစကြလေးကျွန်တော်တို့ဘလို့အရသာရှိကြဆိုကျွန်တော်တို့အတူတူကြည့်ကြမယ်နော်အနည်းတကယ်တော့မှုရပါပဲမှုရနေပါပြီခင်
ဒီကောင်လေးကကျွန်တော်တို့ဟိုပါပေါ့မရွတ်လေးပေါ့နော်ဒီမှာပါ ဒီ မရွတ်လေးပေါ်တော့ဒီမှာပါဒီမရွတ်လေးကိုကျွန်တော်တို့ကခေါင်းလေးကိုဖြတ်လိုက်ရပါတယ်ဘယ်လိုအရသာလေးဆိုကြမယ်နော်မရွတ်လေးကတော်တော်ကြီးလှပါတယ်နော်ဒီမှာကြည့်ပါမွားတော့တော်တော်ကောင်းပါလေမွားလေအထောက်ထုံးလေးနဲ့ပေါ့ပြီးတော့ဒီမှာတော့ဟင်းလေးပေါ့နော် မရွက်လေးကကျွန်တော်တို့ဆေးကတခါတည်းကောက်လာဆိုတော့လက်လက်ဆက်ဆက်လေးတော်ကြီးဖြစ်ပါတယ်နော်ကံပြီးစားကြည့်ကြမယ်ဟင်းဟင်းဟင်းဟမ်သွားတော့ကောင်းပါလေအဲတော့ရတာလေးကဘာလို့ဆိုလက်ဆက်တော်ကြီးချူပါလေပြီးတော့ဒီအရေးလေးကလေ တော်တော်ကြီးအရသာရှိပါလားဟင်းဒါလေးကမရွက်လေးပါဟုတ်စောက်ဖို့ရင်တော့ဒီမရွက်ကဘယ်လိုအရသာရှိလဲဆိုတော့ကျွန်တော်သိမယ်ထင်ပါတယ်နော်ဟင်းကောင်းလားကောင်းနော်ကောင်းအဲဒီမရွက်လေးကလေခေါင်းလေးကစုပ်လို့မရရင်လေ ဖိန်လေးကပြန်ဆုတ်လိုက်ရတယ်ဖိန်ကိုဆုတ်ရင်ခေါင်းကထွက်တယ်ဖိန်လေးကိုဖို့လို့ဆုတ်လိုက်ပြီးတော့အဲ့ဒီမှာခေါင်းလေးကနေပြီးတော့ပုံးခေါင်းလေးကတအားဆုတ်လိုက်ရင်တော့ဒီလိုထွက်လာပါတယ်နော်မကြည့်ပါအော်ဒီလိုထွက်လာရင်တော့ဘာလို့ဆောက်ရလဲအင်းအဲ့ဒါလေးကတော်တော်ကြီးခေါင်းပါလေခေါင်းမကောင်းကြိုက်လားခေါင်းနော် ตลอดที่กล้ามาเลยเปียดีอดีมอายาตาลีก็เลยฉีบอืมดิขึ้นอีกอ่ะปูมามาเลยอ่ะมาอยู่อายาตาลีก็เลยตลอดที่กล้ามาเลยสู้ลงไม่อยากกูตลอดที่เป็นมาเนี่ย อ่าไม่เย่ตลอดที่ก้าวมาเลยจ้ะดีมาสิบาดีโลไม่ย่อเลยป่ะเนาะอืมมาย่อเลยอ่ะก้าวเลยพี่แล้วดีเกมพี่เฮ้นเลยเนี่ยท่องพี่แล้วซ่าเลยอาจารย์ตลอดที่อายาสาลีก็ปูพี่ก้าวมาแล้วป่ะเนาะก้าวแล้วอ่ะดีโลปูนันลีก็เลยจ้ะตอตอตะลีมาซ่าเลยปูนันลีดิป่ะเนาะมาย่อดีก็เลย ခြေကဆုပ်လို့မရဖိန်ကဆုပ်ရတယ်ဖိန်လေးကိုတအားဆုပ်လိုက်ရတယ်ဖိန်လေးကိုဖိန်လေးကိုဆုပ်လိုက်ရတယ်ဖိန်လေးကိုဆုပ်လိုက်တဲ့ခါမှာဒီခေါင်းလေးကထွက်လာတာလေโอเคဆုပ်ကြည့်မယ်เนาะဖိန်လေးကိုဆုပ်ရင်သူ့ခေါင်းလေးကထွက်လာပါတယ်เนาะအင်းမရော့ဆိုတာဖိန်ဆုပ်တတ်မှာစားဖို့တတ်တာဖိန်ကိုဆုပ်ဖို့မတတ်ရင်မရော့စားဖို့မတတ်ဘူးဖိန်လေးကအသာလေးဆုပ်လိုက်အသာလေးဆုပ်လို့မရအာနဲ
그래서 까 말해. 아, 오케이. 소주 잘하고, 너. 뭐 말해. 니마 봐. 또 지고 애아다시 봐. 너 뒤로 먼저 올려봐. 오케이 봐. 공래 공로만 봐. 오케이 봐. 맨리 자리고 짜이대. 또 아사 자리고 짜이대 소에. 저 너로 시고 라리고 팔고 봐. 오케이 봐.
다음에 그리고 저 나의 비디오 판례고 자 그리고가 나야 앞에 지수배 내야 되는 지수도 많아 그래서 네 비디오 내고 지내서 앞에 네 말려 내고 저 별로 싸래 별로 로가 돼서 아까는 틀도 안 맺힌 말에 저 나의 비실리 마소에 네 아싸잖아 빠져 비디오 안녕하지 띵타 말에 원형래 지수배 보 저로 팔고 말에 허게 봐 그럼 나도 봐 말에 바로 두 사람을 해서 아주 찢자면 오케이 따다